အားလုံးပဲမင်္ဂလာပါကျွန်တော်ရောမိုင်းပါဒီနေ့ဗီဒီယိုကတော့ Hybrid Specialist 0ကိုဆိုလိုတိုင်ညာ TA Map အလုံး50ဝင်ပြီးတော့မှ Specialist သင်ပြမှာဖြစ်ပါတယ်အခု Activity Bonus က Fee 20% Bonus ရထားပြီးတော့မှအချိန်ကတရရနဲ့9နာရီကျန်နေရပေါ့အဲ့အချိန်တွင်းမှာအမိုင်းက TA ဆိုလိုတိုင်ညာအလုံး50ကိုပြီးအောင်ရှင်းတော့မှာပါဒီဗီဒီယိုမှာ Hybrid Specialist 0ကနေဘယ်လောက်တိရောက်မလဲဒီဆိုလိုတန်ဂျာမတ်အလုံး50ရာနေလူဈေးပါဘက်ဘလောက်ရမလဲဆိုတာကြည့်လိုက်ရအောင်အခုဝတ်ထားတဲ့ဆက်တွေကတော့ဆိုလိုတန်ဂျာဝင်တဲ့ဆက်တွေတော့မဟုတ်ဘူးပေါ့ဒီဆက်တွေကဒီတိုင်း special တင်ကျွန်တော်ဝတ်ထားတဲ့ဆက်တွေပါThank you.
ပြည့်ဆိုလိုတဲ့ဂျမ်းမဲ့50ခုဝင်လိုက်တာကိုလူနယ်စေဘာဘက်က 14.5 မီလီယံ Herbert Specialist က89ပေါ့ဒါရေကောင်တော့အမိုင်း event မပြီးခင်မှာ50မလုံးပြီးပါတယ် high out ကနေ map ဖွင့်ပြီးတော့မှတန်ကြန်လုံး50ဝင်လာတော့တစ်ခါမှတိုက်မခံရဘူးဒါကတော့တော်တော်မိုက်တယ်အမိုင်းခုဝတ်တဲ့ပေတွေကဆိုတော့တန်ကြန်ရှင်းလို့ကောင်းတဲ့ပေတွေမဟုတ်တော့တန်ကြန်သလုံးရှင်းရတာတာမန်တော့ကြားတယ်ဘလိုပဲဖြစ်ဖြစ်တန်ကြန်လုံး50တော့ပြီးပါပါတယ်ဒီနေ့ဗီဒီယိုအတွက်အမိုင်း giveaway စီစဉ်လေးတစ်ခုစဉ်းစားပါတယ်giveaway မှာဗာပေးမလဲဆိုတော့ coupon နဲ့အတိုင်းပဲအမိုင်း grand credit နဲ့ 7.3 ချက်ဆက်စာကို giveaway ပေးရမှာဖြစ်ပါတယ် giveaway စီစဉ်မှာဘယ်လိုပါဝင်ရမလဲဆိုတော့နံပါတ်1အမိုင်း page ကို like follow လုပ်ထားပါမယ်နံပါတ်2အခု post ကို like comment လုပ်ထားပါမယ် comment ကအဆက်ပဲချက် sticker ပဲပူဖို့ emoji ပဲပူဖို့ giveaway မှာပါဝင်လို့ရပါတယ်ကြာလာပြီတဲ့ည10နိုင်မှာလက်ဆွဲလင်းပြီးတော့မှာ giveaway ဖောက်ပါမယ် okay ခုဗီဒီယိုရှိခဲ့တဲ့ကျေးဇူးများအားတင်ပါတယ်။ကြာပြီးတဲ့ညချင်းပြန်တွေ့ကြပါမယ်။